ဥဆောင်ပေးခဲ့ရှိသောအချိန်တိုင်းမှာဘုရားရှင်ချက်တဲ့မိသားစုနဲ့တကွာတန်လည်ပြီးတော့ online zoom ပေါ်ကနေတန်ပြီးတော့နောက်ဘက်တော်ကိုဝင်ငါရခြင်းအခွင့်ကိုဘုရားသခင်ပြန်လည်ပြင်ဆင်ပေးတယ်ခြေဦးစွာပြင်ဆင်ပေးတဲ့ဘုရားသခင်ကြီးစွာချီးမွမ်းတယ်ဘုသူပဲအစီအစဉ်ကိုပြန်လည်ပြီးတော့စီမံခန့်ခွဲပေးနေကြတော့အပါတယုံဆရာတော်ကြီးဆရာဦးတူမတကွာကောမဒီဝီအားလုံးကိုလည်းပဲဒီညကနေ့ဂျေဇုတင်ကြောင်းရှိလို့ဆိုတော့ပေါ်ပြလို့ပါတယ်။နောက်ဘက်တော်တို့ခဏလောက်ဆုတောင်းဆက်ကကြပါစို့။အဖဖရားကိုတော်ရှင်ဖရားပြင်ဆင်ပူဆောင်ပေးတော်အချိန်တိုင်းအတွက်ကိုတော်ကိုဂျေဇုကိုချီးမွမ်းပါတယ်။ဘုသူပဲဖရားရှင်ယခုနောက်ဘက်တမတရားကိုကြားနာတဲ့အခါမှာဝိညာဉ်ရမှဒီဆောက်ဆက်ပြည့်စုံပဲ။ခန္ဓာကိုယ်ရမှလည်းပဲဆက်လက်ဒီဆောက်ဆက်ပြည့်စုံပါမိကြောင်းကျွန်တော်မျိုးပြောချင်တဲ့ဘုရားရှင်ကိုယ်တိုင်ဆက်လက်ယူတံပြပူဆောင်ကောင်းချီးပေးပုံစံပါမိကြောင်းယူဒီစွာနောက်ဘက်တော်ကိုဆုတောင်းဆက်ကပ်ပါ၏ဖရားရှင်။အာမင်။ကျွန်တော်တို့ခုချိန်မှာဆိုလို့ရှိရင်ကျွန်တော်ပဝန်းကျင်ကိုကြည့်လိုက်တဲ့အခါမှာလည်းပဲမြောက်များစွာသောပေါ့နော်အလားအပါလေးတွေကျွန်တော်တို့မြင်ရမှာဖြစ်ပါတယ်ဒီနေ့မနက်မှာလည်းပဲခေါင်းစည်းလေးကအမတ်ရချင်းဆိုတဲ့ခေါင်းစည်းလေးနဲ့ဒီနေ့မနက်မှာဇုံပေါ်မှာကြည့်ရှုနေကြသောဓမ္မပရိသတ်များယုံကြည်သူဘုရားသခင်များအတူတူအမတ်တရားများကိုကျွန်တော်တို့ပြန်လဲပြီးတော့ဝမ်းမြောက်ဝမ်းသာစရာအမတ်တရားတို့ကိုပြန်လဲပြီးတော့ကျွန်တော်တူးဆွပြီးတော့ဒီနေ့မနက်မှာအတူတူပြန်ပြီးတော့ခွန်အားယူဖို့ရန်အလုံးကိုဖိတ်ခေါ်လိုပါတယ်။ရှင်ပြုကျမ်းလေးဖတ်လိုပါတယ်။ရှင်ယောဟန်ခရစ်ဝင်ခန်းကြီး3အပိုင်းငယ်16ဘုရားသခင်ဘုရားသခင်၏သားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းတို့မရောက်သာရအသက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးတည်သောသားတော်ကိုတပါတိတော်တားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏။တပီတော်ရှင်လုကာခရစ်ဝင်ကံကျင်နှစ်အပိုင်းငယ်37ဖတ်လို့ပါတယ်။ကောင်းကင်တမန်ကလည်းကြောက်ရွံ့ခြင်းမရှိကြနှင့်။လူပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကိုငါသည်တင်တို့အားကြားပြောရ၏။ယနေ့တွင်ဒါဝိဒ်၏မြို့၌သခင်ဖြစ်တော်သည်ဟုသောကယ်တင်တော်ရှင်သည်တင်တို့အဖို့လို့ငါပွားမြင်ခြင်းကိုခံတော်မူပြီဒီနေ့အကတော့အခြေပြုထားတဲ့ဂျမ်းပိုက်လေးဖြစ်ပါတယ်ကျွန်တော်တို့ရဘဝမှာဒီနေ့ကျွန်တော်ဆိုလည်းပဲအသက်30ကျော်ပေါ့နော်30ကျော်ရောက်လာတဲ့ခါမှာဘုရားသခင်ပြင်ဆင်ပို့ဆောင်ပေးတဲ့အချိန်တိုင်းအတ္တဓာတ်မှာအမတ်တရားတွေမြောက်များစွာရှိခဲ့တို့တူပဲဒီထဲမှာကျွန်တော်ခရိယန်ရဲ့အတ္တဓာတ်ထဲမှာထူးခြားတဲ့အမတ်တရားတစ်ခုကိုကျွန်တော်တို့လူများသိတဲ့အမတ်တရားတစ်ခုကိုပေါ်ပြပါဆိုလို့ရှင်ဒီနေ့ကျွန်တော်တို့အခုဒီဇင်ဘာလမြတ်ပေါ့နော်ဒီဇင်ဘာလမြတ်ကဒီနေ့ကျွန်တော်တို့လောကလုံးမှာပူပြီးတော့လပအောင်ပေါ့နော်ကိုယ့်ရဲ့အိမ်ကိုလည်းပဲလလပပါလေးကျွန်တော်ပြင်ဆင်ကြတယ်ထို့သူပဲဘုရားကမတိတဲ့သူဖြစ်စေတိတဲ့သူဖြစ်စေပေါ့နော်တလောကလုံးကဒီလူခရစ်စမတ်တကယ်ရှင်တွေကိုအလားဆင်ကြတာကိုကျွန်တော်တွေ့ရမှာဖြစ်ပါထို့သူပဲတချို့ဆိုလို့ရှင်လုံခဲ့တော့ဆယ်နှစ်လောက်ကလုတ်ခဲ့တဲ့ခရစ်စမတ်ပွဲအကြီးကျယ်လုတ်ခဲ့တဲ့အရာပေါ့နော်ကျွန်တော်တို့နိုဝင်ဘာ30ဒီဇင်ဘာ1ရက်နေ့ပေါ့နိုဝင်ဘာ30ညအစမှာဆိုလို့ရှိရင်ကျွန်တော်မနစ်ကလုတ်ခဲ့တဲ့ပြုခဲ့တဲ့ပေါ့နော်ခရစ်စမတ်ကျူဆူခဲ့တဲ့ show ပွဲတွေခရစ်စမတ်လုတ်ခဲ့တဲ့ပေါ့နော်အစီအစဉ်လေးတွေကပြီးဆုံးကပြန်ပြီးတော့ကျွန်တော်တို့တွေကိုအမတ်တရားပေါ့နော်ပြန်ပြီးတော့တစ်နှစ်ပြည့်အမတ်တရားဆိုပြီးတော့ပြန်ပြီးတော့ duration ပြန်ပြီးတော့ကျွန်တော်တို့ပြန်ပေးရတာကိုလည်းပဲကျွန်တော်တို့Facebook သုံးတဲ့တိုင်းကကျွန်တော်တို့မြင်ရမှာဖြစ်ပါတယ်။အဲဆိုလို့ချင်တာကဒီနေ့ကျွန်တော်တို့ရဲ့ဘဝတတမှာဒီ Christmas ကကျွန်တော်တို့ဒီအမတ်တရားကဒီအမတ်ရချင်းကကျွန်တော်မရှိတဲ့အရာကိုအမတ်ရချင်းမဟုတ်ဘူး။ရှိတဲ့အရာကိုအရင်ကလည်းပဲရှိခဲ့တယ်။အခုလည်းဆက်ရှိ။အဲ့ဒီအရာကိုအမတ်ရချင်းအနေနဲ့ပေါ်ပြလို့ရှိဖြစ်ပါတယ်။ကျွန်တော်တို့တွေဘာကူအမတ်ရမလဲဆိုတဲ့အရာကိုအရေးကြီးပါတယ်။ကျွန်တော်ဘာကူအမတ်ရမလဲဆိုတဲ့အခါမှာကျွန်တော်သာရဘုရားလူသားတွေကိုသူဖန်ဆင်းထားတဲ့ကဘာသားတွေကိုသူပြုတ်တော်မူခဲ့တဲ့ကောင်းမှုကုသူပေါ့နော်ဒီကဘာသားကိုကယ်တင်ခြင်းကိုပြန်ပြီးတော့ပြုတ်ခဲ့တဲ့အရာကိုဒီနေ့ကျွန်တော်တို့ပြန်ပြီးတော့အမတ်ရပြီးတော့တပံအောက်မဲ့ပြီးတော့ပြန်ပြီးတော့ခွန်အားယူဖို့ဖြစ်တယ်ဆိုတာကိုပေါ်ပြလို့ပါတယ်ဒီနေ့ကျွန်တော်တို့အခုကျွန်တော်တို့သုံးနှုန်းနေတယ်ပြောနေတယ်ခရစ်စမတ်ပေါ့နော်ခရစ်စမတ်ဆိုတာကဘာလဲဆိုတော့လေပြင်းနေကျွန်တော်တို့တယောက်ချင်းစီကတိပိတအရာဖြစ်တယ်သူတို့လည်းပဲတခါလေးမှာကျွန်တော်တို့တတိမထားတဲ့ကာမှာဒီခရစ်စမတ်ရဲ့အနှစ်သာရကိုကျွန်တော်တို့တွေကကျွန်တော်ရဲ့
အသက်သာမှာအပြောက်ဆုံးနေတဲ့အချိန်တိုင်းလည်းပဲကျွန်တော်တို့ရှိကောင်းရှိမှာဖြစ်ပါတယ်ခရစ်စမတ်ဒကရေးရှင်းပြင်ထားပြီးတော့မျက်နှာကစူပုံးနေတာပေါ့နော်အဲ့လိုလေးတွေလည်းကျွန်တော်တို့အချိန်ရှိကောင်းရှိနေအောင်ရှိကောင်းရှိနိုင်ပါတယ်သူတို့လည်းပဲအဲ့လိုမဖြစ်ဘူးပေါ့နော်ခရစ်စမတ်ဒကရေးရှင်းနေတော့ဆင်ထားတဲ့ကမ္ဘာလည်းပဲကျွန်တော်ပြန်လည်ပြီးတော့ခရစ်စမတ်ဒကရေးရှင်းလှပမှုနဲ့တကွာကျွန်တော်ပြန်လည်ပြီးတော့ပြုံးပြုံးပျော်ပျော်ပေါ့မိသားစုတွေလည်းပျော်ပျော်ရှင်ရှင်ပေါ့နော်ဒါဆိုရင်ပြန်လည်နိုးထားတဲ့ခါမှာဒကရေးရှင်းကိုကြည့်တဲ့ခါမှာယေရှုခရစ်တော်ဝိပါခြင်းကိုခံယူခဲ့ပြီဆိုတာကိုပြန်ပြီးအမှတ်ရပြီးတော့ဝမ်းသာသောစိတ်နဲ့ပေါ့နော်ဒီယာကိုမြင်တဲ့ခါမှာလည်းပဲမင်းကဇာတုပြောလို့ပေါ့နော်ဝမ်းမြောက်ဝမ်းသာခြင်းကိုကျွန်တော်တို့အားဖြင့်ပြန်ပွားပေးတာပေါ့နော်ဒါမျိုးကူးဆက်ပေးတဲ့အရာလေးတာကတော့ကောင်းအလွန်ပဲကောင်းတဲ့အရာလွန်ခဲ့တော့နှစ်ကံနဲ့လုပ်ခဲ့တဲ့အရာကိုအမှတ်ရပြီးပြန်ပြီးဝမ်းသာပြီးဝမ်းမြောက်စရာပြန်ပြီးတော့အမှန်ရနေခြင်းဖြစ်ဖို့ဖြစ်ပါတယ်ခရစ်စမတ်ဆိုတာလည်းပဲကျွန်တော်ခရစ်တော်နဲ့ပေါ့နော်အဆူတဲ့ခရစ်ဆိုတဲ့ခရစ်တော်နဲ့မတ်ဆိုတဲ့လူထုပေါ့နော်ခရစ်တော်နဲ့လူထုပေါင်းစည်းခြင်းပေါင်းဆက်ခြင်းပေါ့နော်ဒီနေ့အပြင်လူထုကိုခရစ်တော်ကလာရောက်ပြီးတော့ကယ်တင်ခြင်းဆိုတာလည်းပဲနဲ့ကျွန်တော်တို့တည်ပြီးသားအရာဖြစ်တယ်ဆက်ပြီးတော့ကျွန်တော်တို့တည်ထားပြီးတော့ကျွန်တော်တို့ဒီအရာကိုဆင်ခြင်ဖို့ဖြစ်တယ်ဒီခါမှာကျွန်တော်တို့ဘာဖြစ်လို့ယေရှုခရစ်တော်ကလောကကြီးကိုဆင်းကြောက်လာရတယ်လေဆိုတာလည်းပဲဒီနေ့ကျွန်တော်တို့တည်ဖို့လိုပါတယ်ယနေ့ကျွန်တော်တို့အနီးအနားမှာရှိကြသောကျွန်တော်တို့ညီကူပါတာဝင်နေတဲ့ကျွန်တော်တို့တွေကပြောကြတယ်ပေါ့နော်ပါတာတရားကဒီမထူးခြားဘူးပေါ့နော်ခရိယန်ပါတာလည်းအတူတူပဲသုံးသပ်ပါတာလည်းအတူတူပဲပေါ့နော်ယနေ့ဒီလိုလွယ်လေးစပွဲဒီလိုပြောကြတာကိုလည်းပဲယနေ့ကျွန်တော်အနားမှာကျွန်တော်ကြားကောင်းကြားမှာဖြစ်ပါတယ်သူတို့လည်းပဲအဲ့လိုအတူတူပဲရှင်ယနေ့မွေးဖွားလာတဲ့ယေရှုခရစ်တော်ကလောကကြီးကိုဆင်းကြွားစရာမလိုဘူးပေါ့နော်အဲမတူလို့ပဲယနေ့ယေရှုခရစ်တော်ကကျွန်တော်တို့တွေကိုလူသားတွေကိုလာရောက်ပြီးတော့မွေးဖွားခြင်းအပြင်အစာပြုပြီးတော့နောက်ဆုံးမှာလောကတိုင်ပေါ်မှာအသေးခံပြီးတော့ဒါကပြန်ပြီးတော့လူသားတွေရဲ့အပြည့်အပုခါကတည်ခြင်းပြီးသည်အဲ့ဒီအပြည့်အပုခါကိုပြန်လဲပြီးတော့ယေရှုခရစ်တော်ကလာပြီးတော့ယူတင်ဝတ်ဆောင်သွားတယ်ယေရှုခရစ်တော်ကလာပြီးတော့ဆေးကြောပေးသွားတယ်ဆိုတာကိုကျွန်တော်တို့သိတဲ့အခါမှာကျွန်တော်တို့ခရိယန်ဘာသာနဲ့ဗုဒ္ဓဘာသာကျွန်တော်တို့ဝေးပြားတဲ့အဓိကဝေးပြားတဲ့အချက်ကဘာလဲဆိုရှင်ကျွန်တော်တို့ဒီဗုဒ္ဓဘာသာတွေကမိမိရဲ့ကိုကျင့်တရားပေါ့နော်မိမိကျင့်ကြံပြီးတော့သွားတဲ့အရာကဒီနေ့ကျွန်တော်ညီကိုဗုဒ္ဓဘာသာဝင်ရဲ့သွားတဲ့ကျင့်စဉ်ပေါ့နော်ဒီနေ့ကျွန်တော်ခရိယန်တွေရဲ့သွားတဲ့လမ်းကြောင်းကဘာလဲဆိုရှင်ကျွန်တော်ကိုးစားခြင်းနဲ့သွားတယ်ဒီနေ့မွေးဖွားလာတော့ယေရှုခရစ်တော်ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးတော့အဲ့ဒီယေရှုခရစ်တော်ပြုခဲ့တော့ဒီအပြည့်အဖို့ခါကိုကျွန်တော်တို့တွေကမဘေးဆက်နိုင်ဘူးမလုံဆောင်နိုင်တဲ့အရာကိုဥပမာကျွန်တော်တို့ဒီဗုဒ္ဓဘာသာဒီဘုန်းကြီးတွေလည်းခေါ်တဲ့တရားမှာအမြဲတမ်းပါတဲ့စကလုံးပေါ့နော်စကလုံးပြန်ပြီးတော့သုံးတဲ့ခါမှာလည်းပဲကျွန်တော်တို့ကုသူတပည့်ငရေတပည့်ကဒါတော့ကျွန်တော်အားလုံးလွယ်လေးစပွဲနားလည်နိုင်ဖို့ပြောတဲ့ခါမှာကုသူတပည့်လုံးနေတဲ့ခါမှာမရည်ရွယ်ပဲနဲ့ငရေကတပည့်တာတော့ပြီးတော့ကျွန်တော်တို့လုံနေမိပြီဆိုတော့လည်းဒါကကျွန်တော်တို့လူကြီးအတ္တမှာအတ္တရာဒီကကျွန်တော်တို့ပြန်ပြီးတော့ချိန်တိုးပြတယ်။ဒါကြောင့်မို့ကျွန်တော်တို့ကောင်းအောင်ဘယ်လောက်ထိကျင့်နိုင်မလဲပေါ့နော်။အဲ့ခါမှာကျွန်တော်ကောင်းအောင်တပည့်ကြီးနေတဲ့ခါမှာမကောင်းမှုတွေကတပည့်တာတိုးလာတယ်။အဲ့ခါမှာကျွန်တော်တို့ရဲ့ကျင့်ကြံမှုကကျွန်တော်မလုံနိုင်ဘူးဆိုတာကိုဒီနေ့ကျွန်တော်ခရိယန်တွေကလက်ခံတယ်။အဲ့ဒါကြောင့်မို့ယေရှုခရစ်တော်ယနေ့မွေးဖွားလာတဲ့ယေရှုခရစ်တော်ပြုပေးခဲ့တဲ့အရာကိုကျွန်တော်တို့ကကိုးစားပြီးတော့ကြိုးစားပြီးတော့ကိုးစားတယ်အဲ့ဒီကူစားခြင်းကရေးတဲ့ကျွန်တော်တို့ခရိယန်တွေရဲ့ယုံကြည်ခြင်းတော့ချက်ပေါ့နော်ဖြစ်တယ်ဆိုတော့လည်းကျွန်တော်ပြောပြလို့ရှင်းဖြစ်ပါတယ်ဒီခါမှာယနေ့ကျွန်တော်တို့ရဲ့အတ္တမှာခုနပြောသွားတဲ့ကောင်းစီကအမတ်ရခြင်းဆိုတဲ့ခါမှာယနေ့ကျွန်တော်တို့ကိုဘာကိုဆက်ပြီးတော့အမတ်ရဖို့လို့လဲဆိုတော့ဆက်ပြီးတော့ပေါ်ပြလို့ပါတယ်ကျွန်တော်နံပါတ်၁ကဘုရားသခင်ပေးခဲ့တဲ့အရာကိုယနေ့ကျွန်တော်တို့အမတ်ရဖို့လို့ပါတယ်ဘုရားသခင်သာဝဘုရားကဘာကိုပေးခဲ့လဲဆိုချက်ခုနပတ်သွားတယ်ရှင်ယောဟန်ခရိယန်ကန်ကြီးတော်အပိုင်းငယ်16ဒါကတော့ဘုရားသခင်ပေးခဲ့တဲ့အရာကဘာသူကဘာသားတွေကိုဘုရားသခင်ပေးခဲ့တဲ့အရာဖြစ်ပါတယ်မိမိ၌တပါးသီးသောတားတော်ကိုစွန့်တော်မူပြီးတိုင်အောင်လောကီသားတွေကိုချစ်တယ်ဆိုပြီးတော့ဒီကျမ်းစာထဲမှာဒီလိုပေါ်ပြထားတယ်ဒါကတော့ဘာရဘုရား၌ရှိသောတပါးသီးသောတားတော်ကိုဒီနေ့လူလောကကိုစေလွတ်ပြီးတော့ဒီနေ့ကျွန်တော်တို့တွေရဲ့အပြည့်အပုခါကိုလာရောက်ပြီးတော့ခံယူစေတယ်ဆိုတာကိုဒါကဘုရားသခင်သာဝဘုရားပြုခဲ့တဲ့ပေးကမ်းခဲ့တဲ့စွန့်ခဲ့တဲ့အရာလေးဖြစ်တယ်ဆိုတာကိုပထမအချက်နဲ့ပေါ်ပြလို့ပါတယ်ဒုတိယအချက်ကသခင်ယေရှုရဲ့
ဆုံးလို့ပေးကန်ခြင်းပေါ့နော်။အခင်ယေရှုရဲ့ဆုံးလို့ပေးကန်ခြင်းကဘာလို့ရှိလဲဆိုရှင်ကျွန်တော်တို့အခင်ယေရှုရဲ့ဆုံးလို့ပေးကန်ခြင်းကကျွန်တော်နံပါတ်၁ကဘာကိုဆုံးလို့ရလဲဆိုရှင်သူကခေါင်းကင်စည်းစိမ်ပေါ့နော်။ခေါင်းကင်စည်းစိမ်အဖရဲ့ရင်ခွင်မှာအဖစီမှာပျော်ပျော်ရွှင်ရွှင်နဲ့နေမယ့်အစားလူလောကကိုနေရှာစွာဖြင့်ကျွန်တော်နွားသင်းကုတ်ခြင်းမှာမွေးဖွားလာတဲ့ခက်ခဲစွာဖြင့်သူကဒီလိုအနုနာခံပြီးတော့ဂျူးလူမျိုးတွေမျောလင်းထားတဲ့ဘရင်တပားအနေနဲ့သူကစင်းကြွလာခြင်းမဟုတ်ဘဲနဲ့အဲ့ဒါကြောင့်မို့လို့ပဲယနေ့ဒီချိန်ညောင်လေးပဲဂျူးလူမျိုးတွေကမေရှိယကိုဆက်ပြီးတော့မျောနေစေဖြစ်တယ်သူမျောလင်းတာကမေရှိယဆိုတာကဘရင်တပားအနေနဲ့ကြွလာပြီးတော့နန်းတော်မှာခံခံနာနာနဲ့ပေါ့နော်လူထုကိုဦးဆောင်တဲ့ဘရင်တပားအနေနဲ့ကြွမြန်းလာမှာသူကမျောလင်းဆောင်စားတယ်သူတို့လည်းပဲယေရှုခရစ်တော်ကကောင်းကင်စည်းစိမ်ကိုစွန့်ပြီးတော့လူတွေအတိမတ်မပြုတ်ထားတဲ့လူတွေစွန့်ပစ်ထားတဲ့ပေါ့နော်ဒီဟာကိုယေရှုခရစ်တော်ကဒီနေရာမှာဝင်ပြီးတော့နှုတ်နှိမ့်ချစွာနဲ့သူကမွေးဖွားလာတယ်ဆိုတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါကတော့ယေရှုခရစ်တော်သူ့ရဲ့အတ္တမှာကောင်းကင်စည်းစိမ်ကိုစွန့်တယ်နောက်ဆုံးယေရှုခရစ်တော်စွန့်တဲ့စွန့်ခဲ့တဲ့အရာပေးကမ်းခဲ့တဲ့အရာကိုအချုပ်အားဖြင့်နှစ်ချက်အားဖြင့်ပေါ်ပြပါဆိုလို့ရှိရင်နံပါတ်၁ကကောင်းကင်စည်းစိမ်ဖြစ်တယ်နံပါတ်1အရေးကြီးဆုံးကဘာလဲဆိုလို့ရှိရင်အသက်ပေါ့နော်သူရဲ့လူအသက်ကိုလူတွေကိုပြန်လည်ပြီးတော့ပေးကမ်းခဲ့တယ်စွန့်ကြည့်ခဲ့တယ်တစ်ချိန်ကပရာနီကုန်းပေါ်ဆိုတော့ကျွန်တော်ပြန်ပြီးတော့ဒီပရာနီကုန်းပေါ်ဆိုတဲ့တမိုင်းကိုကျွန်တော်ကြည့်တဲ့အခါမှာအလွန်ပဲရုံးရှားဖွယ်စရာကောင်းတယ်တကယ်ပဲကြောက်ရွံ့စရာကောင်းတယ်လူသက်ကုန်းနော်လူသက်ကုန်းဖြစ်တယ်တို့တော့လည်းပဲအံ့ဩစရာကောင်းတာကယေရှုကအပြစ်ကိုဖြည့်ရှင်းပေးတယ်လို့စေချောပေးတယ်လို့တန်ဆင်ပေးတယ်လို့ဖြစ်တဲ့ကြောင့်မို့ယေရှုရောက်သွားတဲ့ကရာနီကုန်းယေရှုတက်သွားတဲ့လဝါကတိုင်ကတိတ်အံ့ဩမှုကောင်းနေပေါ့နော်တန်ရှင်းသွားပြီးတော့ယေရှုလဝါကတိုင်မှာတက်ပြီးတော့နောက်ပိုင်းမှာအဲ့ဒီလဝါကတိုင်ကအဲ့ဒီကုန်းပေါ်ကလူတွေကိုပြည့်ရှင်းပေးတဲ့ကုန်းပေါ်ဖြစ်သွားတယ်လူတွေကိုဝမ်းမြောက်စရာပေးတဲ့နေရာဌာနတစ်ခုဖြစ်သွားတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်တယ်ထို့သူပဲခုနပြောတဲ့ယေရှုခံယူတဲ့လဝါကတိုင်ပေါ့နော်အဲ့ဒီလဝါကတိုင်မှာလည်းပဲယနေ့ကျွန်တော်ရဲ့အတ္တတာမှာအချို့ဆိုလို့ရှိရင်အဲ့ဒီအရန်ပဲအမျက်တနူးပေါ့နော်အမျက်တနူးလေးဆွဲတီးလေးလောက်ကြတယ်သူတို့ပဲအမျက်တနူးငကတ်လေးကိုကျွန်တော်ငကတ်ဆွဲတီးဒီဆွဲလေးပေါ့နော်လောက်ပြီးတော့လူတွေရဲ့အတ္တတာမှာဒီအလဆင်လာတာလေးပဲကျွန်တော်တွေ့ရမှာဖြစ်ပါတယ်တခါကဘုရားဘွဲမှာလည်းပဲကျွန်တော်တို့ဒီအခြားသောမေယုံကြည်သူတွေကလာရောက်ပြီးတော့ဘုရားဘွဲမှာအဲ့ဒါပြီးတော့ဒီလဝါကတိုင်ကိုလာပြီးတော့ရောင်းတာပေါ့နော်လဝါကတိုင်ကိုလာပြီးရောင်းတဲ့ခါမှာလည်းပဲသူကဘယ်လိုအော်နေလဲဆိုဘယ်လိုအော်ပြီးရောင်းနေလဲဆိုရှင်သူကလဝါကတိုင်ကလည်းပဲခရစ်အိုက်ပွဲမှာခရစ်ယာန်နေတော့ခရစ်ယာန်တွေကလဝါကတိုင်အလှကိုလူကျွန်တော်ကတော့ကြိတ်ကြိတ်တို့ဝေနေတဲ့ခါမှာအဲ့မှာရောင်းနေတဲ့သူကဆက်ပြီးတော့အော်နေတယ်ပေါ့နော်အကောင်ပါတဲ့ဟာ1500အကောင်မပါတဲ့ဟာကြာတော့1000ပေါ့နော်အဲ့ဒီလိုဆက်ပြီးတော့သူကအကောင်ပါရင်1500အကောင်မပါရင်1000ဆိုပြီးတော့သူကဒီလိုဆက်ပြီးတော့မိုင်းနဲ့អော်ပြီးတော့ဒီလိုလဝါကတိုင်ကိုသူကဒီလိုအယောင်းနေသူကယေရှုဇမန်းလည်းမသိပေါ့နော်အဲဒီလိုမသိဘဲနဲ့သူတိတဲ့သူမြင်တဲ့အရာကိုပေါ်ပြပြီးတော့အဲဒီလိုရောင်းချတာလည်းပဲကျွန်တော်တို့အကြားရနဲ့မြင်ရတယ်သိရတယ်အစလို့ကျွန်တော်ကယေရှုတက်သွားတဲ့လဝါကတိုင်ဒီနေ့မွေးဖွားလာတော့ယေရှုတက်သွားတဲ့ကားတိုင်ကဒီလူတွေရဲ့ကြားထဲမှာပြန်လည်ပြီးတော့ရေပန်းစားလာတယ်ပြန်ပြီးတော့ကောင်းတဲ့ဘက်ကိုအဆူဝါနဲ့ပြန်ပြီးတော့အကောင်းကိုပြန်ပြီးတော့ဆွဲခေါ်ပြီးတော့အကောင်းတဲ့အရာကိုပြန်ပြီးပြင်ဆင်ပေးတယ်။စိုးတဲ့အရာကိုလုံးဝအမြင့်ပြတ်အောင်ဖြည့်ရှင်းလိုက်ပြီးတော့အကောင်းဘက်ကိုပြန်ပြီးတော့သွေးခေါ်ပေးလာတယ်ဆိုတော့လည်းပဲကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒါကတော့ယေရှုခရစ်တော်ရဲ့ဆုံးလို့ပေးကမ်းခြင်းမျိုးရဖြစ်ပါတယ်။ဒုတိယတတိယတစ်ခုကကျွန်တော်ဘုသူ့ရဲ့ပေးကမ်းခြင်းကိုပေါ်ပြခြင်းလဲဆိုရှင်မာရိရဲ့ပေးကမ်းခြင်းကိုပေါ်ပြလို့ပါတယ်။မာရိရဲ့ပေးကမ်းခြင်းဖြစ်ပါတယ်။မာရိယာလည်းပဲသူ့ရဲ့ဒီယောဒန်နဲ့ပေါ့နော်ယောဒန်နဲ့သူကထိန်းငါဖို့ရင်ဆက်ဆက်ထားတဲ့လူသမီးသူဖြစ်တယ်ဒီခါမှာမာရိစီမှာကောင်းကင်တပံရောက်လာတဲ့ခါမှာမာရိကဘာကိုဆွံ့တယ်လဲဆိုရှင်သူ့ရဲ့ဘဝတတာမှာလွန်စွာအရေးကြီးတဲ့တိတ်ခါပေါ့နော်ကိုကျင့်တရားကိုတိတ်ခါကိုဒါကိုမာရိကဆွံ့လို့ရတယ်ဆိုတော့သိရပါတယ်ဘာဖြစ်လို့လဲဆိုကောင်းကင်တပံရောက်လာတဲ့ခါမှာပရိသတ်တွေကိုရမယ်လို့တာပြီးတော့ပြောတဲ့ခါမှာမာရိစက်သိမ်းဖြန်းဖြန်းထားနေတာပေါ့နော်လူယောက်ျားနဲ့လည်းပဲပေါင်းဖို့ကမရှိဘူးတို့တို့လည်းပဲအဲဒီလိုပရိသတ်တွေဆွေးယူမယ်ကိုဝင်ရလာမယ်ဆိုလို့ရှိရင်အဲ့ဒီအကြောင်းအရာအကေရွေးဘုရားသခင်ကအကြောင်းကြောင်းကြောင်းပေါ့နော်ဘုရားသခင်ကတာဝန်မယူဘူးဆိုလို့ရှိရင်
마리가쪼개네개네뽀딱친구가야마펴네이하리고마리가도와쭈비로띠요띠비로변비로띠도레베띠하리고가오게다만라레카마마리가다구쪼놓은비로다구쏜놓은비로비아의얼루로고마리가원칸케데소서고저노나리야레뚜야레에데종마리야레베뚜예대카뚜예고진사리다보노디아젠데야디나구쏜네소아가တခြားသောသူတွေဒီလိုအခမသိရင်ဖြစ်ပြလာလို့ရှိပြဿနာကြီးကြီးတက်နိုင်တယ်အဲ့ဒီအရာကိုမာရီကရေးရဝုံနဲ့ဒီရသူရဲ့ဒီလိုဆုံးလုပ်ခဲ့တယ်အနစ်နာခံခဲ့တယ်ပေကန်ခေတာကိုရင်းနဲ့ကျွန်တော်တို့ပြန်ပြီးတော့တတိယဘုဖြစ်တယ်ဒုတိယတတိယနော်လေးဆက်မြောက်မှာဟောပြလို့တဲ့အကြောင်းအရာကယောသဖြစ်ပါတယ်ယောသလည်းပဲသူ့သူပဲမာရီနီးသူပဲဦးကျင်တရားအကျင့်သိက္ခာကိုဒီပါလေပဲဆုံးလို့ရတယ်တနည်းအားဖြင့်ယနေ့ခေတ်စကားနဲ့နည်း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 လေးပေါ့နော်ပြောရမယ်ဆိုရင်တော့ဒီနေ့ခေတ်စကားနဲ့လေးကျူးထမ်းရတာပေါ့နော်လေးကျူးထမ်းတဲ့သဘောမျိုးဖြစ်တယ်သူတို့လည်းပဲယောသကဒီလူလေးကျူးထမ်းတယ်ဆိုတာကဒီယောသကဖခင်ရဲ့အလိုတော်ဖခင်ရဲ့ဘုန်းတော်ဖြစ်တယ်ဆိုတာကိုဒါလုံးဝနားလေသိတယ်ပြီးတော့သူကတကယ်ပဲသူတော်ကောင်းသူဖြစ်တယ်ဆိုလည်းပဲဒီကမာချမ်းစာတွေမှာပေါ်ပြထားတယ်ပေါ်ပြထားတဲ့ကမှာတန်ရှင်တော်ဝင်တို့အဖြစ်ရတဲ့ပရိသတ်တွေဖြစ်တယ်ဆိုတာကိုတန်ရှင်တော်ဝင်ဒီကောင်းကင်တမန်ကရောက်တဲ့စီမှာတာပြီးတော့ရှင်းပြတယ်တိတ်ချက်ဖို့ကောင်းတာပေါ့နော်ဘုရားသခင်ကဒီနေရာမှာကြည့်တဲ့ကမှာသူဆွေးတဲ့ပလန်ကိုဘုရားသခင်ကအစနဲ့အဆုံးကြီးပေါ့နော်အစနဲ့အဆုံးကြီးကောင်းကင်တမန်တွေကိုဈေးလွတ်ပြီးတော့ဒါတော့ဘုရားကတိတိကျကျပြန်ပြီးတော့ဖြည့်ရှင်းပေးတယ်လှုပ်ဆောင်ပေးတယ်မာရီကိုလည်းပဲသူတို့ပဲသူစွန့်လို့တဲ့အရာတွေကိုစွန့်လို့ချင်းရဲ့အကျိုးဆက်ကကောင်းမယ်ပေါ့လူမျိုးတွေရဲ့အမြင့်ခင်ကြီးဖြစ်လာနိုင်ဖြစ်လာမယ်ပေါ့နော်လူမျိုးတွေရဲ့အမြင့်ခင်ဖြစ်မယ်ဆိုတဲ့အရာလေးပဲဒီကောင်းကင်တမန်ကမာရီကိုရှင်းပြတယ်အဲ့ခါမာရီကပို့ပြီးတော့နားလေပြီးတော့ဒီအရာကိုကြည်ကြည်နက်နက်ကြီးပေါ့နော်ကြည်ကြည်နက်နက်ကြီးလက်ခံပြီးတော့ဒီခက်ခဲစွာဖြစ်နေပေါ့နော်အမွေးပွားလာတယ်ဆိုတော့ဒီအရာသူတို့ပဲရောတက်လည်းပဲလက်ခံလိုက်တဲ့အခါမှာဒီတကင်ယေရှုအမွေးပွားမိတိုင်အောင်ပေါ့နော်အမွေးပွားခြင်းရဲ့ခါမှာလည်းပဲခက်ခက်ခဲခဲနဲ့သူတို့ခရီးပြူကြတယ်ခက်ခက်ခဲနဲ့သူကသွားလာကြတယ်အဲဒီလိုပြုစုပြီးထောင်ခြင်းကိုယောသကတမန်တော်ရှိရှိနဲ့သူတို့ကောင်းသူပြီးသားစွာယေရှုကိုဝေဖာဖို့ရလိုအပ်တဲ့အရာများကိုအကုန်လုံးကူညီပေးခဲ့တယ်ဆိုတာကိုစွန့်လို့ပေးခဲ့တယ်ဆိုတာကိုပေါ်ပြလုပ်ပါတယ်နံပါတ်4ကဘဒုနံပါတ်5ကဘဒုရဲ့ဆုံးလုပ်ခြင်းကိုပေါ်ပြခြင်းလဲဆိုရှင်အလူတော့မဟုတ်ဘူးပေါ့နော်တို့လည်းပဲယေရှုဝေဖာခြင်းမှာပါဝင်လာတဲ့တိရိစ္ဆာန်ပေါ့နော်ယေရှုဝေဖာခြင်းမှာပါဝင်လာတဲ့တိရိစ္ဆာန်ကထူးခြားတယ်ဗျနွားပေါ့နော်နွားတင်းကုတ်မှာယေရှုကိုတွားပြီးတော့ဝေဖာတယ်ဆိုရှင်တခြားတာကတော့နွားတင်းကုတ်ဆိုဆူလာကလေးကအရင်ကရှိရင်ရှိနိုင်တယ်လက်ရှိလက်ရှိရင်ရှိနိုင်တယ်တို့လည်းပဲဒီနေရာမှာကျွန်တော်ကြည့်တဲ့အခါမှာနွားလည်းပဲပါဘူးဘလို့ပြန်ပြီးတော့ဆွံ့လို့ပေးရတယ်လေဆိုရှင်နွားလေးပဲသူ့ရဲ့နေရာပေါ့နော်သူ့ရဲ့နေရာကိုပေးရတယ်ပြီးလို့ရှိရင်သူ့ရဲ့သူ့ရဲ့အမေနဲ့စားသုံးနေတဲ့ပေါ့နော်အစားသုံးလို့နွားစကားလေးလည်းပဲတကယ်သူငယ်တော်ယေရှုရဲ့လေးလျောင်းမှုနေရာအနေနဲ့ပြန်ပြီးတော့နွားလေးပဲပေးရတယ်ပေးဆက်ရတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့နွားကိုလည်းပဲကျွန်တော်တတိယမှုဖြစ်တယ်တတိယတဲ့ခါမှာဒီအဲကြောင်လည်းပဲယနေ့ကျွန်တော်တို့ခရစ်စမတ်လို့ခရစ်စမတ်တက်ဂရေရှင်လုပ်တဲ့ခါမှာနွားစကွက်ပါတယ်ပေါ့နော်ဒီလိုနွားတင်းကုတ်နွားတင်းကုတ်လေးလုပ်တယ်ပြောရှင်မေတော်မာရီပါတယ်ယောသပါတယ်ယေရှုပါတယ်ပြောရှင်တချို့တော့နေရာမှာကြာတော့ဒူးထင်းကြီးပါတယ်တချို့တော့နေရာမှာကြာတော့ပညာရှိကြီးပါတယ်ပေါ့နော်ဒီလိုဒီဂရေရှင်လေးလုပ်ပြီးတော့ဒီလိုလေးကျွန်တော်ပြသထားလို့ကျွန်တော်သိရမှာဖြစ်ပါတယ်တချို့တော့ပြီးပူပြီးတော့ပြည့်စုံတော့ပြည့်စုံဆိုတာဒီဂရေရှင်လုပ်ထားတဲ့နေရာမှာဆိုတော့နွားရုပ်ဒီပြောရှင်တူကောင်ရုပ်ပြီးပေါ့နော်ဒါတွေပါဖြည့်စွာပေးထားရဲဆိုတော့ကျွန်တော်ပြရမှာဖြစ်ပါတယ်အဲ့ဒါကြောင့်လည်းပဲယနေ့ကျွန်တော်ယေရှုခရစ်တော်အတွက်ဒီနွားလေးပဲသူ့ဘက်ကဒီကူပါရမီဖြည့်ခဲ့တယ်ဆိုတော့ကျွန်တော်တို့နားလေအမှတ်ရဖို့ဖြစ်ပါတယ်နံပါတ်6အနေနဲ့ပေါ်ပြချင်တာကတော့တူးထင်းနေဖြစ်ပါတယ်တူးထင်းနေချိန်မှာခုနဖတ်သွားတဲ့လူကာခန်းကြီးရှင်လူကာခန်းကြီးဆက်အခန်းကြီး2ပေါ့နောက်ပိုင်းရဲ့တစ်စင်မှာလေးပဲကောင်းဝေတမန်ကရောက်လာတဲ့ခါမှာသူထင်းဒီစီမှာရောက်လာတာဖြစ်ပါတယ်ဒီခါမှာသူထင်းဒီကကြောက်ရွံ့ကြတယ်သူတို့လည်းပဲကြောက်ရွံ့ခြင်းမရှိနေပေါ့နော်ကြောက်ရွံ့ခြင်းမရှိနေလို့ပြောတဲ့ခါမှာသူထင်းကလည်းပဲကြောက်ရွံ့ခြင်းမရှိဘဲနဲ့ကောင်းဝေတမန်ရဲ့ပြောတဲ့အရာကိုသ
ဝိမြို့မှာတခရစ်တော်မွေးဖွားလာပြီဆိုတဲ့အကြောင်းကိုကောင်းကင်တမန်ကလာပြီးတော့ဆင်းဆိုတဲ့အခါမှာကြားတဲ့အခါမှာအပိုင်ငယ်16မှာရောက်တဲ့အခါမှာသူတို့ကဘယ်လိုလုပ်တယ်လဲဆိုကြားကြားချင်းသူတို့ရဲ့ဘဝတက်တာမှာလင်းမြန်စွာဆုံးဖြတ်ချက်ချပြီးတော့အကောင်အထည်ပေါ်ခဲ့တယ်ဆိုတော့သူရမှာဖြစ်ပါတယ်အပိုင်ငယ်16ဖတ်လို့ပါလေအလင်းမြန်သွားရေးမာရိနှင့်ယောသတ်ကို၎င်းငါးစွဲ၌တိတ်ထားလျက်ရှိတော်သူငယ်ကို၎င်းသိကြ၏သူမြင်ပြီးမှမိမိတို့ကြားတော်ထိုးသူငယ်၏အကြောင်းစကားကိုအနှံ့အပြားပြောကြ၏နော်တို့ကလည်းပဲကောင်းကင်တမန်လာပြီးတော့ဆင်းဆိုတယ်အလွန်ဝမ်းမြောက်စရာအလွန်ဝမ်းသာစရာအကောင်းတဲ့တည်င်းဖြစ်တယ်အဲကောင်းကင်တမန်ကတူရင်းဒီစီတူရင်းဒီကိုထိုကိထိုကာလမှာကြည့်တဲ့အခါမှာတူရင်းဒီကလူရမဝင်တဲ့တူတွေဖြစ်တယ်ပေါ့နော်အဲသူတို့ကစကြကောင်းတဲ့နေရာမှာတောတွေမှာကျင်လည်ပြီးတော့စကြကောင်းတဲ့နေရာမှာတူတွေကိုအစာရှိပေးနေတူအဲသူတို့ကဒီလိုလဲနေပြီးတော့အဲသွားနေတဲ့တူတွေဖြစ်တယ်လူတွေကသူတို့ကိုရှင်းထားကြတယ်လူအတိုင်းပိုင်းထဲမှာသူတို့မျက်နှာမရတယ်ဖြစ်တယ်သူတို့လည်းပဲဘုရားရဲ့ရှေ့မှာဘုရားရဲ့မျက်မှောက်တော်မှာသူတို့ကပူးစွာမျက်နှာသာပေးခြင်းကိုခံရတဲ့သူဖြစ်တယ်ဆိုတော့လေကျွန်တော်တွေ့ရမှာဖြစ်တာအဲဒါကြောင့်မလို့သူမျက်နှာသာပေးခြင်းခံရတဲ့ကံမှာသူကလည်းပဲအချက်ချင်းပဲဒီတခင်ယေရှုစီကိုသူတို့ကအလင်းအမြန်သွားရောက်ပြီးတော့ကူးမြော်ခဲ့ကြတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်သွားတယ်အဲခါမှာသူတို့သွားတဲ့ခါမှာလည်းပဲသူကဘာကိုပိတ်ဆက်ခဲ့လဲဘာကိုဘာကြောင့်အမတ်ရဖို့လူတွေလဲဆိုရင်သူထိန်းနေရလဲပဲခုနပြောတဲ့မင်းချလူတွေမင်းချထားတဲ့လူတွေပိန်ထားတဲ့သူတွေဖြစ်တော်လဲပဲဘုရားကဒီလူကိုချစ်တယ်ဒီလူအငယ်ဆုံးသောသူတွေကိုဒီလူမင်းချနေတဲ့သူတွေကိုဘုရားကချစ်တယ်ဆိုတော့ဒီသူထိန်းတွေကိုချစ်ချင်းအပြည့်ရင်းကျွန်တော်တို့ဒါကိုအမတ်ရဖို့ဖြစ်တယ်ဆိုတော့ပေါ်ပြလို့ချစ်ဖြစ်ပါတယ်သူတို့ပဲဘာခုနေနေမှာပေါ်ပြချင်တာကပညာရှိများဖြစ်ပါတယ်ပညာရှိများပညာရှိများမာရကုပေါ့နော်ဒီမာကုပညာဒီမာကုခန်းကြီးနှစ်အပိုင်ငယ်တစ်ကနဲ့ဆက်နှစ်ဒီကြားထဲမှာရှင်မာကုခရစ်ဝင်ခန်းကြီးနှစ်အပိုင်ငယ်တစ်ကနဲ့ဆက်နှစ်ကြားမှာကျွန်တော်ဖတ်တဲ့ခါမှာသိရမှာဖြစ်ပါတယ်ဒီခါမှာလေးပဲဒီပညာရှိတရားလေးပဲသူတို့ကိုဘုရားသခင်အဘဘုရားပေးတော်မူသောညံတော်အားဖြင့်သူတို့တည်တဲ့ခါမှာသူတို့ကသူတို့လည်းပဲသူတို့တွက်ချက်ပြီးတော့သူတို့ထင်တဲ့အထင်တိုင်းသူတို့အနန္တော်မှာဝေဖာလာမယ်လို့သူတင်တဲ့ခါမှာနန်းတော်မှာဥစွာသွားကြတယ်သူတို့လည်းပဲအဲ့ခါမှာသူတို့ကအဲ့နန်းတော်ရောက်တဲ့ခါမှာနန်းတော်မှာဝေဖာချင်းမရှိတဲ့အကြောင်းမို့သူကရှစ်ဆက်ပြီးတော့နောက်တစ်ဆင့်သူတို့ကထပ်ပြီးတော့ခြေပေါ့နော်အခုကျွန်တော်နောက်မှာလည်းခြေကြီးတယ်ပေါ့နော်အကောင်းကင်ကခြေကြီးကိုသူတို့ကကြည့်ပြီးတော့ဒီခြေကြီးရှိတာကိုသူကြည့်ပြီးတော့သူတို့ကခလန်းကြီးပေါ့နော်ကြမ်းတမ်းဆိုတာသူတို့ကဒီခြေကြီးရှိတာကိုမျက်နှာမူပြီးတော့သူတို့ကတဲ့တဲ့ပေါ့နော်သူတို့ကရှောက်လာကြတယ်ခရီးပြူလာကြတယ်သူတို့ကလမ်းကြီးမှာကြမ်းတမ်းချင်းတွေပြီးလို့ရှိရင်သူအခက်ခဲတွေညောင်များစွာတွေ့ကြုံခံစားရဖြစ်မယ်ဆိုတော့သူတို့အမှန်ရဖို့ဖြစ်ပါတယ်အဲ့ခါမှလည်းပဲကျွန်တော်ကြည့်တဲ့ခါထပ်ပြီးတော့ကြည့်တယ်သူတို့ကဘာကိုဆက်ပြီးတော့အလုပ်ဆောင်တယ်လဲဆိုလို့ရှိရင်သူတို့ရဲ့အတ္တမှာထပ်ပြီးတော့သူတို့ကရောက်လာတဲ့ခါမှဒီမကုပညာရှင်များကယေရှုစီမှာရောက်တဲ့ခါမှသူတို့ကလမ်းကြီးကြမ်းတမ်းလေပေါ့နော်ဒီလိုမဟုတ်ဘဲနဲ့ဒီနေ့ကျွန်တော်တို့ဒီလက်ဆောင်တွေပေးနေကြတယ်ပေါ့နော်ဒီယာဒီကကျွန်တော်ဒီမာကုပညာရှင်တွေရဲ့ကျွန်တော်တို့ဒီကိုဒီနေ့ယုံကြည်သူတွေကိုရောဒီနေ့ကဘာသူဘာသားတွေကိုရောသူကလက်ဆောင်ပေးခြင်းနဲ့အမှုရာနဲ့ပတ်သက်ပြီးတော့သူတို့ကဆံပြလှုပ်ဆောင်ပေးသွားတယ်ဆိုတော့ကျွန်တော်နားလေရတယ်သူတို့ကရွှေလော်ပန်မှုတာပေါ့နော်ဒီခေတ်ဒီခါမှာသူတို့အခစ်ကာလမှာအလွန်ပဲအရေးကြီးတဲ့အလွန်ပဲအဖိုးဖြတ်လို့မရတဲ့တန်ဖိုးကြီးတဲ့အရာတွေကိုလာပြီးတော့မင်းမျိုးမင်းတွေဒီလိုပဲသုံးတဲ့အသုံးအဆောင်ပျက်စီးတွေကိုလာပြီးတော့တကယ်တော့ယေရှုစီကိုလာပြီးတော့ဒီအရာတွေကိုရွှေလောကမှုတာပေါ့နော်ဒီကဒီတရားတွေကိုလာပြီးတော့ပူဇော်ကြတယ်ဆက်ကပ်ကြတယ်လက်ဆောင်လာပြီးတော့ပေးကြတယ်ဆိုတော့တွေ့ရပါတယ်အဲ့ခါမှာအဟောစရာကောင်းတာကဘယင်ကအယုံဆုံးလို့ရောက်သွားတဲ့ခါဘယင်ကသူတို့ပြောလိုက်တယ်နောက်ပြန်လာတဲ့ခါမှာဘယင်နန်းတော်စီကိုဝင်ဖို့ရန်မာခဲ့တယ်သူတို့လည်းပဲဘုရားသခင်ကဒီမာရိနဲ့ယောသတ်ကိုသူစခဲ့တဲ့ဇလန်းကိုသူတေချာရှင်းပြတယ်လို့ပဲဒီပညာရှိတွေကိုလည်းပဲအံ့ဩစရာပြန်ပြီးတော့ကောင်းကင်တမန်ကဘုရားသခင်ကအိမ်မက်ယူပါရုံပေးပြီးတော့ဘယင်စီကိုပြန်ပြီးတော့မသွားဘူးရန်ပြန်ပြီးတော့ဘုရားကဖွင့်ပြခဲ့တယ်အဲ့ခါမှာဒီပညာရှိတွေလည်းပဲသူတို့လာရလန်တိုင်းမဟုတ်ဘဲနဲ့ပေါ့နောက်တလန်းကနဲ့ပြန်ပြီးတော့သူတို့ကလန်ကီအတက်ကနဲ့သူတို့ပြန်ပြီးတော့သူတို့ကြိုးစားပြီးတော့သူတို့ရဲ့ဌာနကိုသူတို့ပြန်ပြီးတော့
ပြန် သွား ကြ တယ် ဆို တော့ ကျွန်တော် နား လေ တွေ့ ရ ပါ တယ် အဲ့ ဒါ ကြောင့် မို့ ဒီ ရက် က ဒီ ခုနှစ် ချက် ပေါ့ နော် ဒီ ခုနှစ် ချက် က ဒီ နေ့ ကျွန်တော် တို့ ကို ကျွန်တော် တို့ Christmas ဆိုတဲ့ ကာလ မှာ အမှတ် ရ ဖို့ ဖြစ် ပါ တယ် Christmas ဆိုတဲ့ ကာလ မှာ နံပါတ် 1 အမှတ် ရ မှာ က တော်တော် ဘုရား ပြုတ် ခဲ့ တဲ့ အရာ ဆုံး ခဲ့ တဲ့ အရာ တွေ ကို ဒီ နေ့ ကျွန်တော် အမှတ် ရ ဖို့ ဖြစ် ပါ တယ် နံပါတ် 1 က ယေရှု ခရစ် တော် ကျွန်တော် တို့ အတွက် ပြုတ် ခဲ့ တဲ့ အရာ တွေ ကို ကျွန်တော် တို့ အမှတ် ရ ဖို့ ဖြစ် ပါ တယ် နံပါတ် 3 က မာရိ ရဲ့ ပေးဆက် ခဲ့ တဲ့ မာရိ ရဲ့ အနုနာ ခံ ခဲ့ တဲ့ အရာ တွေ ကို အမှတ် ရ ဖို့ ဖြစ် ပါ တယ် နံပါတ် 3 က ယောသန် ရဲ့ အနုနာ ခံ ခဲ့ တဲ့ အရာ တွေ ကို ကျွန်တော် တို့ တတိ ရ ဖို့ ဖြစ် ပါ တယ် ဘုသူ ဘယ် နံပါတ် 5 မှာ ကြာ တော့ ကျွန်တော် တို့ လူ မဟုတ် တော့ လေး ပဲ ကျွန်တော် တို့ ဒီ ယေရှု မွေး ဖွား ခြင်း မှာ ပါဝင် လာ တဲ့ ပေါ့ နော် ဒီ နွား တင်းကုန် နွား ဒီ ရာ ကို လည်း ပဲ ကျွန်တော် တို့ အမှတ် ရ ပြီး တော့ ကျွန်တော် တို့ ascension ကို ဖြစ် ပါ တယ် နံပါတ် 6 က တူ ထင်း ဖြစ် ပါ တယ် လူ ဆုံး ပြစ် ထား တဲ့ လူ တွေ ဒီလို ခွဲ ခြား ခြင်း ကို ခံ ရ တော့ လေး ပဲ အငြိ ဆုံး သော လူ တွေ ကို အငြိ ဆုံး သော အရာ ကို လည်း ပဲ ဘုရား က ချစ် တယ် ဆို တဲ့ ဒီ တူ ထင်း ဒီ ကို ဇန် ပြတ် ထား ပြီး တော့ လောက် ဆောင် လူ ပဲ ဒီ တူ ထင်း ဒီ ကို လည်း ပဲ ကျွန်တော် တို့ အမှတ် ရ ဖို့ ဖြစ် ပါ တယ် နံပါတ် 9 က ပညာ ရှိ တွေ ကို ကျွန်တော် တို့ တတိယ ရ ဖို့ ဖြစ် ပါ တယ် ဒီ ပညာ ရှိ တွေ ကို ကျွန်တော် တို့ ဒီ ကမ္မ ကျွန်တော် တို့ ရဲ့ အတ္တ ဓမ္မ လည်း ပဲ ကျွန်တော် တို့ ရ လည်း ပဲ အောင် စွာ ဖြင့် ဆက် လက် ပြီး တော့ ကျွန်တော် တို့ပေး ရ မယ့် အရာ လုပ် ရ မယ့် အရာ ပေါ့ နော် ဒီ အရာ တွေ ကို ကျွန်တော် တို့ ဆက် ပြီး တော့ လုပ် ဆောင် ဖို့ လုပ် ပါ တယ် ဆို တဲ့ အကြောင်း ကို ပေါ်ပြ ချင်း ဖြစ် ပါ တယ် အဲ့ ဒါ ကြောင့် မို့ ဆက် ပြီး တော့ ကျွန်တော် တို့ ရဲ့ အတ္တ ဓမ္မ ခုန အဖွဲ့ မှာ ပြု လို့ ပဲ ဒီ နေ့ အမှတ် ရ က မရှိ တဲ့ အရာ ကို အမှတ် ရ ခြင်း မဟုတ် ပါ ဘူး ယေရှု ခရစ်တော် ကလောကတိုင်းပေါ်မှာအသက်တည်ခံပြီး၃ရက်မြောက်သောနေ့မှာပြန်ပြီးတော့ရှင်မြတ်ထမြောက်သွားရင်အဲ့ဒီအိမ်မာနွေလဘုရားကဒီနေ့ကျွန်တော်နဲ့အတူရှိတယ်အဲဒီနေ့ online မှာကြည့်ရှုနေကြတော့ဓမ္မပရိသတ်ဒီတရားနာတဲ့ဓမ္မပရိသတ်ယုံကြည်သူဘုရားသားသမီးအားလုံးကတို့ကရှိတယ်အဲ့ဒီကြောင့်မို့ဒီနေ့ဒီယေရှုခရစ်တော်ကကျွန်တော်အတူရှိတယ်ဆိုတော့ပို့ပြီးတော့အမှတ်ရတဲ့ခါမှာအရင်ကကျွန်တော်အမှတ်မရတဲ့ခါမှာပေါ့နော်ကိုလက်လို့ဆိုပေကျွန်တော်အသက်ရှင်နေကြတယ်ဒုတိယပြင်ကျွန်တော်တို့ဒီဟာကိုပို့ပြီးတော့တတိယပြီးတော့ကျွန်တော်တို့အိမ်မှာစင်ထားတဲ့ integration ကိုကြည့်ပြီးတော့ပြုံးပြုံးလေးပေါ့နော်အကြည့်ပြီးတော့ပြုံးပြီးတော့ကျွန်တော်တို့ဘုရားရဲ့ဘုန်းတော်ကိုကြည်စားဆိုတာကျွန်တော်တို့အကောင်းဆုံးဆက်လက်ပြီးတော့ဘုရားရဲ့အလိုတော်ကိုပြန်ခံပြီးတော့ကျွန်တော်တို့ဘဝတသက်မှာဆက်ပြီးတော့ Christmas နေ့ရက်လေးကိုဆက်ပြီးတော့ဆင်နွှဲအသက်ရှင်ကြပါစို့လို့ဘုရားတော်အဖြစ်ကောင်းပေးလို့ပါတယ်ကျွန်တော်တို့အားလုံးအသက်ရှင်ကောင်းချီးပေးပါစေ